အင်းအားတရာကျော်ပါဝင်တဲ့စကောင်စီလက်နက်ကိုင်းတွေဟာရွာလုံးကျွတ်မိရှုခံထားတဲ့ပေါင်းမြုံနယ်ကင်းမကြီးရွာနဲ့ပဝန်းညင်ကရွာတွေကိုဝင်ရောက်ဆင်းနေခဲ့ပြီးဒေသခံနှစ်ဦးကိုတပ်ဖြတ်ခဲ့တယ်လို့လူချင်းသမျှပစ္စည်းတွေယူဆောင်သွားကြောင်းဒေသခံတွေကပြောပါတယ်။ဩဂုတ်လ29ရက်နေ့မနက်ပိုင်းမှာကင်းမရွာကိုစတင်ဝင်ရောက်ဆင်းနေခဲ့ပြီးစစ်ဘေးရှောင်တွေအတွက်လူဒန်းထားတဲ့ဆိုင်းလုံး30ကျော်နဲ့မိုးကားတွေအပါအဝင်အုံဆောင်ပစ္စည်းတွေကိုမိရှုခဲ့ပြီးအဲ့ဒီပုံကြီးကြောင်းမှာပဲတက်ဆွဲခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တချို့ဟာဩဂုတ်လ29ရက်နေ့မှာကင်းမရွာနဲ့ငါးမိုင်ကွာလောက်မှာရှိတဲ့ဝန်ကြုံးကြီးရွာကိုဝင်ရောက်ဆင်းနေကနေအိမ်နှလုံးကိုမိရှုခဲ့ပြီးတွေ့သည့်မြဆိုင်ကယ်တွေကိုရွာလေကောင်မှစုပုံမိရှုခဲ့ကြောင်းဒေသခံတွေကပြောပါတယ်။စတင်မာလာတရက်နေ့မှာတော့ကင်းမရွာကနေဆင်းလာတဲ့စစ်သားတွေနဲ့ဝန်ကြုံးရွာကဆင်းလာတဲ့စစ်သားတွေဟာတောင်ဘက်ရွာကိုရောက်ရှိလာပြီးဒီရွာလုံးနီးပါးအိမ်တိုင်းစိတ်ရှာဖွေပြီးလူငယ်တွေများရှာဖွေယူဆောင်သွားတယ်လို့ထွက်ပြေးတိမ်းရှောင်နေရတဲ့အသက်50အရွယ်အမျိုးသမီးတူကပြောပါတယ်။ဝင်ရောက်ချာခွေသူတို့ပြစ်လို့တင်းနဲ့ပြစ်စီဝင်ရောက်ချာခွေလာပါသူတို့ယူတဲ့နှမှာတော့အကုန်လုံးဟိုဆွဲပွားပြီးအမှယူတယ်ရွှေတွေငွေတွေရှာတယ်သူတို့အဲ့ဒီအပြင်ကမှသူတို့ကြိုက်တဲ့ပြစ်စီမှမမြတ်ဘူးအကုန်လုံးယူပြီးအမှဒီတောင်ဘက်ကြီးရွာဒီကားနဲ့လဲတွေနဲ့အဖြစ်အပျက်ကဲ့ပြီးအမှတည်ယူပါတယ်ပြစ်စီကတော့မနေဘူးဒီကြီးရွာမှာတချို့အိမ်ဆိုလို့ရှိရင်အကုန်လုံးယူပါတယ်အဲ့လိုလောက်ထိအောင်ရှိတာပေါ့သူတို့ကြိုက်တာတွေကိုအဲ့လိုစစ်သားတွေဟာရာသမျှပစ္စည်းတွေကိုစစ်ကား6စီးအပြင်လက်တွေနဲ့ပါတည်ယူပြီးစတင်မှာ3ရက်နေမှာပြန်လည်ထွက်ခွာသွားတယ်လို့သူကဆက်ပြောပါတယ်။စစ်ကောင်စီလက်နက်ကိုင်တွေဟာပေါင်းမြုံနယ်ကင်းမကြီးရွာပေါင်းချင်းမှာပြည်သူ့ကကွယ်ရေးတပ်ဖွဲ့ဝင်တွေလေ့ကျင့်နေတယ်ဆိုပြီးအချိန်ပေါင်းများစွာဝင်ရောက်စီးနင်းနေတာဖြစ်ပါတယ်။ဩဂုတ်လ29ရက်နေ့ကကင်းမကြီးရွာပြည်သူ့ကော်မတီအဖွဲ့ဝင်တက်39နှစ်အရွယ်ကိုကျော်ထွန်းဝင်းကိုတပ်ဖြတ်ခဲ့ပြီး29ရက်နေ့မှာတော့နိုင်ငံရေးနဲ့မပတ်သက်တဲ့အသက်50အရွယ်ဦးညွန့်ဝေကိုမိရှို့တက်ခဲ့ကြောင်းကင်းမရွာဒေသခံတို့ကပြောပါတယ်။ဘာမှအပြစ်မရှိတဲ့ပေါ်တော့ကင်းမဘုံကောင်ဝိုင်းအမီတဝိုက်ကဟောဦးညွန့်ဝေကိုသူကဘလို့ကိစ္စနဲ့တော့ဦးညွန့်ဝေကဘာနိုင်ငံရေးမှမလို့အဲ့ဒါကိုမိရှို့ပြီးတက်သွားတယ်အရှင်းလား။ဟုတ်တယ်မိရှုတက်သွားတယ်ဦးညုံဝေးရဲ့ဂျိုးအလောင်းကပြမသာပင်ကောင်းဝါရဲ့အနောက်တောင်တောင်ဒေသီယိုနဲ့တစ်ဆက်တည်းမှာဦးညုံဝေးလောင်းကဒီမှာဆိုင်ကျဲတာယာဝေးမိရှုပြီးမှာပေါ်တော့တက်ခါတာကြည့်ကြဦးတော့လို့အခုရရှိပြပေါ်ရနော်စကောင်စီလက်နက်ကင်တွေပြန်လည်ထွက်ခွာသွားချိန်မှာမြေမျိုးမိုင်းတွေတက်ဆင်ထားတာကြောင့်ဒေသခံတွေဟာရွာထဲပြန်မဝင်ရဲကြသေးကြောင်းပေါင်းမြုံနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တူကပြောပါတယ်ဒါမျိုးစဉ်တော့ဒီဆောင်တွေမှာပုံကန့်နေရဒီတိုင်းမှာပဲဒီနေ့ဖြစ်ပါပဲဒီနေ့ဖြစ်ပဲအင်ဆန်မျိုးမကြရတဲ့အနေနဲ့ပေါ်ပြရတယ်။သူတို့ကပြန်သွားပြီဆိုရင်သူတို့ကမဲမိုင်းတွေလည်းထောင်မဆက်ရဲသူတို့တွေကတော့ကိုအပြစ်ရုံကြီးတယ်ကကင်းမရွာရဲ့အပြစ်ပဲမှာမဲမိုင်းနှလုံးရှိစစ်သားတွေဟာစတင်မှာ3ရက်နေမှာပြန်လည်ဆုတ်ခွာသွားပြီးလမ်းတစ်လျှောက်မှာရှိတဲ့ဘုံမဲရွာတကုံးရွာတွေကိုဝင်ရောက်ဆင်းနေပြီးနေအိမ်တွေကိုဖျက်ဆီးခဲ့ကြောင်းသိရပါတယ်ခင်ဗျာ။